အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ commentator အနေနဲ့တင်ဆက်ပေးခြင်းနဲ့လက်ဝတ်ပွဲကောင်းတဲ့တပွဲကတော့တူတူနဲ့တူတူနဂမန်နဲ့စိုးနေဦးရောရဲ့ပွဲလေးပဲဖြစ်ပါတယ်ဆိုတော့ဒီပွဲကတကယ်မြန်မာလက်ဝတ်ရဲ့ပထမတန်းထိတ်တန်လက်ဝတ်သမားနှစ်ဦးတွေ့ဆုံတဲ့ပွဲပေါ့တူတူကတော့စိုးနေဦးရဲ့ဝိတ်ပုံများတယ်တူတူရဲ့လက်သေးစီချီကန်ရတဲ့ပါဝါပြည့်တယ်နော်ကျင်လင်းအောင်လို့မဟုတ်အမြင့်စားကစားသမားမျိုးတော့လဲထိုးနိုင်နေဆိုတဲ့တူတူရဲ့ပါဝါဘလော့ကောင်းလန့်ဆိုတော့ကျွန်တော်ခတ်မှန်းလို့ရတယ်ဆိုလုံးဝဲမာကွန်ကလည်းမိတ်ဆွေတို့တိတဲ့အတိုင်းပဲကျင်လင်းအောင်တဲ့မလျှော်တဲ့အနေထားမှာရှိတယ်ဒီပွဲတော့တကယ်မြန်မာလက်ဝဲလောကရဲ့ထိတ်တန်ပထမတန်းလက်ဝဲကျော်နှစ်ယောက်တွေ့ဆုံတဲ့ပွဲအခုပထမချီစားပြီဆိုလုံးဦးနဲ့တွေ့တဲ့လက်ဝဲသမားတိုင်းကမချောင်းတော့အနည်းငယ်များတော့ထိရပဲဆိုလုံးလည်းထိရနော်ခုပထမချီမှာတောင်တဲ့အောက်ချီသိန်းကန်ချက်တင်နေအကဲဆက်နေကြပေါ့တူတူကလည်းတူတူကကောင်းတာသမားနော်ပထမချီမှာတိတ်ပြီးတော့တိုက်စင်မစင်တဲ့ဘူးဆိုလုံးကလည်းပထမချီမှာဆိုရင်တရင်တိုက်စင်စင်မထိုးတော့ဆိုပထမချီမှာတော့နည်းနည်းပွဲဒီလိုဖြစ်နေနော်ညစလုံးကဒုတိယချီဒါမော့တတိယချီလောက်မှတိုက်စစ်အစွမ်းကုန်ဖွင့်တဲ့ကစားသမားဆိုတော့ကစားသမားဖြစ်ကြရနော်ခုပထမချီမှာတော့တူတူကသူကတည်းက rich counter တွေကိုအသုံးချပြီးတော့ဆွန်လုံးကိုဖိအားပေးပြီးတော့စွန်နေနော်ဟိုဆွန်လုံးထိုးချက်ထိတယ်တူတူရန်ထွက်သွားပြီနော်ဆွန်လုံးရဲ့ချက်တစ်ချက်ထောက်လိုက်တာပြင်းတယ်နော်ဆွန်လုံးလက်တွေကစူးတယ်တူလက်ချက်တွေထောက်တယ်ဆွန်လုံးကတူတူတို့ဝိတ်မျိုးမရောက်တော့သူဘလောက်ကျူစားပြီးတင်းတင်းသူအနေနဲ့ကဆွန်လုံးဦးတူတူတို့ထရိုမီလိုနဲ့ရှင်ထိုးတဲ့ခါသူအနေနဲ့နည်းနည်းအခက်ခဲတွေ့တယ်အော်ထိုးတဲ့ထိတူတူထိုးချက်တွေဆွန်လုံးကိုချက်တွေထိရဲ့ချက်တွေထောက်ရထိရဲ့တူရဲ့ချက်တွေကဆွလုံးကိုထိရဲ့နော်တူတူကတော့ locate တွေနဲ့ပဲဆွလုံးကိုအကဲဆန်းနေတယ်ဆွလုံးနဲ့ locate ကန်နေတောင်တော့အပြိုင်ဆိုင် locate ကန်ကြရဲ့နော်ပထမချီပြီးသွားပြီပထမချီမှာတော့တောင်တောင်အကဲဆန်းဂျုံလောက်ပဲနော်ဆိုတော့လက်ဝဲသမားနှစ်ယောက်လုံးကလည်းနည်းနည်းထတ်လုံးတော့ဝါဝါလက်ဝဲသမားနှစ်ယောက်ဘယ်လိုမျိုးလဲဆိုတော့လက်ဝဲထိုးတဲ့နစ်စနစ်ကနည်းနည်းဆင့်နေတော့ပထမချီလောက်မှဆိုရင်သူတို့တွေကအကဲဆန်းဂျုံလောက်ပဲပြန်မဲ့တက်လုံးကြလောက်တဲ့တက်တက်ချီတို့သရိုးရချီတို့သရိုးရချီတို့မှစပြီးတော့နည်းနည်းဖိအားပေးစောတာနော်ခုသူကြချီစပြီတူရချီမှာဆိုလုံးကတက်စစ်ဖွင့်ဆော့လာပြီနော်ဆိုလုံးကထူကြချီမျိုးဆိုရင်ဟိုချက်တွေထောက်ကြတယ်ထိကုန်ပြီနော်နှစ်ယောက်သားတူတူထိုးချက်လည်းထိတယ်ဆိုလုံးကိုချက်တွေထိတယ်ဟိုဒူးနဲ့တိုက်တယ်ထိတယ်တူတူရဲ့ဒူးကလှရနော်ဟိုဟက်ကေဒကနဲ့တူတူချက်တွေထောက်တယ်ဟို right hand တစ်ချက်ထိုးတယ်သူချင်းပူသွားပြီတရားပြခွဲပေးလိုက်ပြီဆိုလုံးလိုကစ်ကနေတူတူထိုးအပကရထိုးတဲ့ဒူးနဲ့တိုက်တယ်တရုံနဲ့ရိုက်တယ်တူ
တူတူချက်တွေကဆူလင်းကိုဒုက္ခကောင်းကောင်းပေးနိုင်တွေ့ရတယ်တူတူက reach ပို့ကောင်းတော့သူအတားတဲ့ reach ကောင်းတော့အတုံးချရောချက်တွေချက်တွေထောက်ပြီးဆူလင်းကိုဒုက္ခပေးနေတော့တူတူလုကကနေဟိုအပကနဲ့သူထိတယ်တူတူအပကတစ်ချက်ဆိုလုံးကိုထိရနော်ဆိုလုံးလည်းဒီအကျုံမှာတူတူကသူနဲ့တိုက်ဖို့ကြိုးစားတယ်ချက်တွေကထိတယ်တူတူရဲ့ချက်တွေဒုတိယချီတော့ပြီးတော့ဒုတိယချီမှာတော့ပွဲကနေလေတော့မြိုင်လိုက်နော်ဆိုလင်းကတိုက်စစ်ဖွင့်မှုကျူးစားပြီးမယ်တူတူက reach ဖို့ကောင်းတဲ့သူအတားတဲ့ reach ကောင်းတော့အတုံးချပြီးတော့ချက်တွေထောက်ပြီးတော့ဆိုလင်းကိုတမန်တိုက်စစ်နဲ့ထိုးနေအောင်အိုးတူတူထူတိုက်ချက်တွေကလည်းဝိတ်လည်းပုံများတော့တူတူကပါဝါပူပြင်းအောင်နော်အခုတကြချီစားပြီးတကြချီဆိုရင်တော့ဆိုလင်းကို treasure ဖျက်ပေးနော်တူတူကလည်းတက်တက်ချီလောက်မှဆိုရင်ဒရက်ဆက်ဖီးရပြတဲ့ခစားတမမျိုးတို့တက်တက်ချီဆိုတော့တကယ်ပြိုင်ဆိုင်ဖြစ်ကုန်ကြတယ်။အိုးထိုးတယ်ထိတယ်တူတူထိုးချက်ထိတယ်ဒူတက်ချက်တွေလည်းထိတယ်ဆိုလင်းကိုအိုးပိုရီရှော့တွေထိုးတယ်တူတူလီဗာရှော့တွေလည်းထိုးရတော့တူတူအိုးလိုကစ်ကနေချက်တွေထောက်တယ်ထိတယ်တို့တူရဲ့ချက်တွေတော်တော်တော်ဒုက္ခပေးနေတွေ့ရနော်ဆိုလင်းကိုလက်ညှိုးနဲ့ထိုးမိသလိုဖြစ်သွားတယ်မစ်စီတွေကိုဆိုတူတူကတော့ပြန်နောက်မှလာရနော်တကယ်ချီချူဖို့ပေါ့ရနော်တူတူရဲ့စိတ်ကအိုးရိုင်းတစ်ချက်ထိုးရထိတယ်ဆိုလင်းကနေတင်တက်တယ်ပဲနော်တော်မှာရနော်ဆိုလင်းကလည်း fresh crow ham ဟောဝဲလက်သည်ဆိုလင်းကတော့အနာကထိုးရင်းနဲ့တူတူအမောက်ချောင်းတယ်နော်ဟိုအပကရထိုးထိတယ်တူတူရဲ့ချက်တွေအပကရထိတယ်အိုးထိတယ်ထိတယ်ရိုင်းအိုး1 2 1 2လို့ထိတယ်အိုးဒူတဲ့ချက်ထိတယ်ခေါင်းနဲ့ချက်ထိတယ်ပိုလ်ရှော့ထိတယ်တူတူလက်သေးတွေကကြောက်ကြနော်ပါဝါပြင်းပြီးတော့ရမ်းမြန်အိုးချက်တွေလည်းထိပြန်ပြီတူတူရဲ့ချက်တွေတောက်ချောက်ထိရနော်ဆိုလင်းကိုပိုလ်ရှော့ထိုးတယ်ဒူးနဲ့တိုက်တယ်နင်းတယ်တူတူအိုးဟိုက်ကစ်တွေကလည်းထိတယ်လေမင်းတက်တယ်ပဲဆုံးလုံးလည်းလူကလေးပြန်ကန်တယ်တူတူဟိုဟက်ကစ်တွေဟိုဒူတက်ချက်ထိဆုံးလုံးနှစ်ဖူးတက်တယ်ပဲနော်မာရနော်ဆုံးလုံးလည်းဟိုစပင်ဘက်ကခရက်ဒစ်ကနော်တူတူကခရက်ဒစ်လက်တက်တယ်လို့ကြားဘူးတယ်နော်တက်တက်ချီလို့ပြီးတော့တက်တက်ချီမှာတူတူကတော်တော်အစည်းအနေထားမျိုးနဲ့ထိုးနိုင်တယ်တွေ့ရတယ်။ Oh right hand left hand နဲ့ထိရရင် right hand နဲ့ upper cut ကိုထိရရင်ချက်ခွန်းလေးလေးပဲနော်။ Oh ဒူးတက်ချက်တယ်ချက်ဖို့ကောင်းတယ်တူတူရဲ့။ Oh left hand တက်ချက်ဆိုရင်တက်တယ်ပဲနော်မျက်နှာတက်တယ်ပဲ။ Oh ဆိုက်တရီကိုဒူးနဲ့တိုက်နော်။ Oh ချက်ကန်ချက်တွေကလည်းလှတယ်ဆလုအကမြန်လို့တူရဲ့ဒူးတော်တော်လေးကောင်းတော့တွေ့ရနော်ဒူးတိုက်ချက်တွေတော်တော်ကောင်းတော့တွေ့ရတယ်ကုစရိုးတက်ချီရောက်ရှိလို့လာပါပြီ
ဆွဲတော့တကယ်အကျိနေပဲနော်။အိုထိုးရထိရချစ်အိုတူတူချင်ကန်ရဲ့ဆလူးနော်တွတ်တော့ထိုးရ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 စားရီတူတူထိုးချက်လေးအရင်ထန်တယ်နော်။အိုထိုးရထိုးရထိရဆလူးကိုထိရအစားရီတူတူထိုးချက်လေးတက်တိထိုးချက်လေးsolo un loque de cane o spinning bucket here spinning bucket o o right hand touch here solo un twin thoi โอ้ฮักเกดิกันไอ้จ๊อกเสียไอ้อกาอกาเมียนลูกโอ้ซุนลุงทูจะเลยถีเดตุตุโอซุนลุงอนาไกมโนโอ้ทัดดิไปซุนลุงทูจะดิโอ้ตะรองน่ะยะเลยตุตุโอ้ทูเนตัดเลยถีเดซุนลุงโอซุนลุงเลยอะเดลัดทูเลยเนาะโอ้พอร์ชอร์เลยทุเรตุตุโอ้ซูลุงมากวนอย่าจอกเซยเนาะตุตุอ่ะกราดิกิดิบาต้องเลยเนาะเฉดิทอดเลยฉิเดโอ้ทุตัดเฉดิฉิเดตุตุเอดูตัดเฉดิซูลุงโอ้ကန်ရတဲ့ထထပြန်ပြီရဟန်းနေချီတယ်ဥတရောင်ရချက်တွေချီတယ်တူတူတရောင်ရချက်တွေစရုပ်တော့ချီတော့ပြီးသွားရင်နော်ချီကန်ချက်ရကြောက်ဆယ်ကြီးဆိုလို့လွန်းထွက်သွားမယ်နော်တူတူချီကန်ချက်ထိပြီးတော့စပင်နေပက်ကေทีเดียวสวินเนปเกเรโอชิกาเนี่ยเดลแท้ๆเลยโซลูนตรอค้านเนาะโซลูนทูเจเดลตุตุทีอ่ะเว้ยคอนไนเจเดียวกูปิสมัชฉียกชิโลลาเว้ยนอกสุชีบ่โอตีนไอ้ชิกาเนี่ยยีอ่ะโอ้ဆုံးလုံးကူဖြစ်ကနေပဲနော်ဘုချကန်ကြီးရတော့တော့ကြောက်စရာကြီးဆုံးလုံးမကောင်းနဲ့ကြောက်ခမလေးလေးဆုံးလုံးထရက်ဇာဖီယာပေးနေနော်အဲ့လောက်အထုကထိတာတော့သူတချက်ရှိရဲ့ဥဆုံးလုံးထိုးချက်ရှိရဲ့တူတူထိတဲ့ဆုံးလုံးထိုးချက်တွေโอ้คนละเดียชอดละลูกนี่ทีเดตุตัชเชะทีเดตุตุเยตุตัชเชะมะเนอุนอทีเดซุลุงปัตตรองนี่มาย้ายกูเนาะตุตุปัญญาซ้อนนี่ปะนี่ซุลุงซุลุงไก่ป๊อกตัวไอ้ตุตุอ่ะตะเกซุลุงอ่ะแลมะคันญองซ่าเนาะตุตุအသေးဝင်လာတယ်ပြန်ပြီခေါင်းကြီးပြန်တိုက်တယ်ကေပွေးရတော့ရှယ်ပဲနော solution อ่ะเนาะตรงว่าน้อมส่งเนาะ reset reset พี่อ่ะไป solution เนี่ย solution เนี่ยตะหลงเนี่ยมากว่าเนี่ยจอกคอนเลลี่เว้ยโอ้โทรแล้วที่เลยตะเก้ไฟ
Fry hai tachet thiri mi uthi ano. Ala wala no. Solo thu je tu du pya mi uthi de. Ut taw ja ja chho da lo. Right hand ni thi de. Tu du let dia power drop pya na no. Take da. Clean chain lo de. Tu let dia block power pya na so yin. Chele aun na. Mau tay lah, no tu dua le di sana. Oh, hak ke dekat ni? Oh, ceri ceri, tu dua ceri soling u, soling tu ada xiao ni, no xiao kai ni soling ni. Pori ke dekat ni tu. Oh, hak ke dekat ni? Akam yang loi. Oh, hak ke dekat tiap ni? Mune lo soleu. Tu hak ke dia? Cepat saja no. So, show na mesti pujuk tu ija lawai no. So, soleu uye ataya le. Tuo mai no. Tlong le tro kau ni. Kami tiba macam jauh tengah macam ini tu dua pihak troli macam mana tu ya? Tu tapi macam si soling cuci dah doa pihok kami macam ini tu langsung cuci lawli tu terlalu kena mohon nama tu permacam si tujuh cima tu ah mesti rasa ibu terlalu cuci dah dah leh no terus si jalan macam tu ah soling terus punya macam mana tu ya terlalu ni ya jangan dia tu ah Sulung kau senso nain tua senso naina tu ya no, so tiba macam tu dua bihwa drop mana tu ya ni, kalau sulung ni sento bosa ngaji long, kalau pinet tu nama sembilan no, tapi tidak lalu teman aku ye, boleh lihat ni terus, jangan cuci channel lu subscribe lu tapi jawab no.